ပါမယ်2020ဘောနော်နှစ်သက်ကိုရောက်တော့မယ်2019 New Year မှာပြည်သက်တရားလုံးစိတ်ချမ်းသာကြီးကိုချမ်းသာခြင်းနဲ့ပြည့်စုံပါစေ။အာလွင်စနရပြုပါပါစေ။ချမ်းသာချမ်းသာပြည့်ပြည့်ကြေပါစေ။ကျွန်တော်ကလည်းနှစ်သက်လေးရောက်တော့မယ်ဆိုတော့ပြည်သက်တရားအတွက်ဘုန်းကြီးတွေထားတဲ့ပုံစံလေးနဲ့တွေ့နေတာတော့ဒါလေးတွေအကိုတွေတော့အထူးကြမရှိပါဘူး။အလုံးနှစ်သက်ကိုပြတ်သားမဲ့သူတွေအားလုံးစိတ်သက်လူသက်အတွေ့အကြုံအသက်အောင်မြင်မှုအသက်တွေရကြပါစေလို့ပဲဆုတောင်းပေးကြပါမယ်။ပြည်သက်ကြီးအခုနှစ်သက်ကစားလို့ပေါ့နော်စိတ်သက်လူသက်အတွေ့အမြင်သက်တွေနဲ့ဘဝကိုရှေ့ဆက်ပြီးတော့အောင်မြင်မှုများများစွာနဲ့ဖြတ်သန်းနိုင်ပါစေ။အဲအချစ်မရှိသေးတဲ့လူတွေလည်းအချစ်အသက်တွေနဲ့ပျော်ရှင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်။ဟုတ်။ New Year နှစ်တိုင်းအသည်များအိမ်မှာမိသားစုနဲ့လို့ channel မှာပဲလို့အကင်းလေးကင်းစားရဲအဲ့လိုမျိုးဖြစ်တယ်။မနေ့ကတော့နေမှာတချင်းသွားဆိုပဲပေါ့နော်။ကောင်တာကိုစိတ်မုံမလောက်တဲ့ဒီနှစ်တော့မသိသေးဘူးဘလို့ဖြစ်မလဲပေါ့နော်။အဲ့ချင်းနေရပါမေဟောင်းကုံရောနှစ်သက်ကိုကြောင်းတော့မယ်အချိန်မှာပြည်သက်တွေအားလုံးပြည်သက်မှာလူသားတွေအားလုံးပေါ့နော်စိတ်ကောလူရောတောကကင်းပြီးတော့ပျော်ရှင်ပါစေဆရာတွေတွေ့နေပျော်ရှင်တဲ့အမှတ်တရခေါင်းမျိုးဖတ်တည်နိုင်ပါစေ